အားလုံးဝင်မင်္ဂလာပါကက်စပါလင်ဗလော့ချန်နယ်ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့လူတိုင်းလောကကြီးနိုင်မယ့်အလွယ်ကူဆုံးပတ်စံစုနည်းဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်အစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ကက်စပါလင်ဗလော့ချန်နယ်ကိုစပ်စခရိုက်လုပ်ထားသူဆိုရင်စပ်စခရိုက်လေးလုပ်ပြီးခေါင်းလောင်းလေးနှင်တာပေးဖို့တောင်းဆိုချင
ဒီကနေ့ဒီအတွက်ရောစိတ်ဆန္ဒမထိန်နိုင်နဲ့ဝယ်ကျင်ချမ်းကျင်တဲ့စိတ်တွေကြောင့်ရောပတ်စံစုဖို့အိမ်မလေးတွေကအကောင့်ထဲမှာပေါ်ပဲပြောပြသွားရပါတယ်ဒီတစ်ခါကျွန်တော်ပြောပြပေးမှာကတော့အမေရိကန်နိုင်ငံကကလေးနှစ်ယောက်မိခင် အကျွေး9ဒေါ်လာလောက်ရတယ်အမြဲတင်ထားလိုက်တာပါဝယ်ယူသုံးစွဲမှုတွေကနေရလာတဲ့အကျွေး9ဒေါ်လာစီကိုနေ့စဉ်စုထားခဲ့ရင်ကနေသူမရဲ့ကလေးတွေအတွက်ပတ်စံစုရတာခရီးရောက်လာခဲ့ပါတယ်အခုခုဝယ်ပြီးလို့9ဒေါ်လာပြန်အမ်းတဲ့အခါအဲ့ဒီပတ်စံကိုဘယ်အတွက်မှမသုံးပြီးတော့သူမရဲ့ပတ်စံရဲ့အကန့်တစ်ခုထဲမှာပဲဖွက်ထားလိုက်ပါတယ်ပတ်စံအိတ်ထဲကနေစာရေးအထိဖြစ်လာပြီးတော့ဘဏ်အကောင့်
ตุ้มมาเนี่ยนี่แหละกูจะเราบลูไลท์เลยยามเลยตุ้มมาเนี่ยประสันสูนี่บลูออมยังไงเลยสุดาวกูจะเราอารมณ์ด้วยอเมริกาวิมยาเก็บบาร์เองแต่ภาษาโต้เลยยามเองกูเป็นมานาคุสองท่าบ้าเป็นยังแต่แบบด้วยไอเดียกามาแตงจีอู้มาที่มาสูรุษีเนาะงานเราเนี่ยเราเลยพี่บาร์เองอะไรกูจะเราพาวเวอร์ไปทั่วตัวมาเปลี่ยนแอมเมตต์ท้องแดงกูรีเนี่ยงานอะไรเลยกูตุ้มมาเบียดเลยเว้ยเปลี่ยนมาโต้ไม่ยอมสู้ท่าบ้าที่โลเนี่ยประสันนี่เอาไว้ทั่
အဲ့ဒီနီးကတော့ကြာလာတာနဲ့အမျှဝန်ပိုလာစီရာလို့မေရီကတိတ်အမပေးချောင်းဆူထားပါတယ်အခုပတ်စံဆူနီကိုတည်သွားပြီဆိုတော့လိုက်လို့ဖို့အချင်းပြေအောင်လုပ်ကြရပါမယ်သူမရဲ့နီလန့်ကိုလိုက်လို့ကြရမှာလဲနှစ်လအနည်းဆုံးလုပ်တင်ပါတယ်လူတစ်ယောက်ကအချင်းတစ်ခုဖြစ်ဖို့အတွက်အနည်းဆုံး66ရက်ကြာမြင့်တတ်ပါတယ်အဲ့ဒီနောက်ပိုင်းမှာတော့တင်ထွက်ပတ်စံဆက်စုဖို့အတွက်ကိုဝယ်ကူသွားပါလိမ့်မယ်။ကဲမိတ်ဆွေတို့ရေကျွန်တော်အခုဖော်ပြပေးလိုက်တဲ့ပတ်စံဘယ်လိုစုရမလဲဆိုတဲ့အကြောင်းအရာလေးကိုတည်တည်ဖြစ်တဲ့အတွက်ကြောင့်မလို့မိတ်ဆွေတို့နေနဲ့အခုချိန်ကစပြီးတော့အနာဂတ်အတွက်ပတ်စံတွေစပြီးစုလို့ရပါပြီ။အဆုံးနည်းကြည့်ရှုအားပေးတဲ့အားလုံးကိုကျေးဇူးအထူးပဲတင်ပါတယ်။နောက်တင်ဆက်မဲ့ဗီဒီယိုလေးတွေကိုလည်းဆက်လက်ကြည့်ရှုနိုင်ဖို့အတွက် Like Share Subscribe လုပ်ထားပြီးတော့ကျွန်တော်ရဲ့ channel လေးကိုအားပေးလို့ရပါတယ်ခင်ဗျာ။အားလုံးကိုထူးဝဲကျေးဇူးတင်ပါတယ်။အားလုံးပဲ bye bye